ပြောပါနဲ့ယင်းဤကျင်သူအဖြစ်ဖြစ်တော်လူပါတဆိုင်ဘူးရအခွင့်မတားခင်ရင်နောက်ဆုံးတော်မှာပါမောင်းထုတ်ပြလိုက်မလားကစားဖို့အယုတ်တယုတ်ရတယ်လို့ပြောပြီးမင်းကစားတော့မလားစေတနာထားရက်ဆက်တော်မလားအိမ်မထင်းမှာပဲနေရရစေခွေ ပြောပါနဲ့ယင်းဤကျင်သူအဖြစ်ဖြစ်တော်လူပါတဆိုင်ဘူးရအခွင့်မသာခဲ့ရနောက်ဆုံးတော်မှာပါအသက်စာအတိတ်တည်းနဲ့များချွေရမလုံးနာဦးရင်ကလောကလုံးကြည့်အောင်အော်ပြောလိုက်ခြင်းတည်းမင်းကိုတန်ဖိုးထားတယ်အချောင်းတွေကိုအိမ်မထဲမှာပဲနေပဲရစေခွေ Mamiya no.